ညတီတလီဇောပါအနုနှုတ်ဆပါရင်တရားမှလည်းအနုကူအကောင်နဲ့သူရှိခဲ့တယ်လို့နဲ့အနောက်မှလည်းအမသိမသိခံမခါစားတိလိရှိပါရဲမြူတီနဲ့ပြန်ပြောင်းလို့မရစားတိလိရှိတယ်ဒါပေမဲ့ကိုသီးအချိန်မှကိုနောက်ဆုတ်လိုက်ကေရဆာကောက်ပါရဲနဲ့ ကိုကအတိတ်ကဇာဇာလုခလေးဆိုဆိုကိုကိုမရောင်ကစကမ်ဟောင်းနဲ့ဘဝတုံတရမှာနဲ့ဇာလာဇာလာကိုလုခလေးမတိဒီဘဝမှာတော့ကိုကကော့အောင်လုကော့အောင်လုတိကော့အောင်နေကော့အောင်စားရည်နဲ့ဒါပေမဲ့ကိုမအတိတ်ကနဲ့ကန်ကြွေးဝဲကြွေးတိပါကလေးပြီးဆဲရပါတယ်နဲ့ကိုမမျောလွန်စတိမဖရိုက်မဖရိုက်ချောင်စတိလေးဖရိုက်ရပါတယ်နဲ့မနေချောင်နေရာမှာလေးနေရရည်နဲ့မပရော့ချောင်လူနယ်လေးပရော့ရရည်မပဲတန်ချောင်လူနယ်လေးပဲတဲ့ရစတိလေးရှိပါတယ် နဲအဲ့တနေနဲ့လူတယောက်မှအာနုသူမှကိုရဲ့နောက်ကောင်နဲ့ကိုရှိခဲ့ပါတယ်လို့နာရဲ့တနေတယောက်ကိုတယောက်မဝေခံဖို့မဝေဖန်ခွန်မတိုက်ခိုက်ခွန်နဲ့စာနာပြီးပါနောက်လေးပြီးပါနဲ့လူတက်ကအမောက်ကိုတယောက်လေးမှကလုံးစီရှောင်းဒါပေမဲ့ကိုမှနဲ့ ကိုအတိတ်ကပါလာရဲ့အကရုတီလေးရှိစားရှိဖို့ပါနဲ့မသိခါလေးမှောက်ခါစတိရှိဖို့ပါအဲတနေ့တယောက်ကိုတယောက်နားလီပြီးခဲ့ပါနဲ့မဝေဝေဖန်နေဖို့တိုက်ခိုက်နေဖို့အစားနဲ့အဆာနာပါထောက်ထပ်ပါနဲ့မြစ်တန်နဲ့ဂရိပါအယုံအမှုန်နဲ့မဂရိပါခဲ့လို့နဲ့ ရတနာလူတယောက်ကလည်းနဲ့ဇာလောက်ပေကော့အောင်နေနေကော့အောင်လို့လို့အပရိုက်ကတဖက်မှာလေးမလွဲလို့နဲ့အပရိုက်ဘလော့ကတော့အမရိတဲ့ခံရဖို့တခါတုန်းကလေးကွယ်နဲ့မရင်းမရင်းနဲ့အဖိုးကြီးနဲ့နှစ်ယောက်မရုံးကိုဆွေးပြီးလိုက်အဖိုးကြီးကမရင်းကိုမအထားတော့ငါဆွေးမယ်ငါမရင်းပေါင်ပန်းဆိုပြီးကမရင်းကအထားတော့ခါအဖိုးကဆွေးကလက်မှာလူတယောက်ကတွေ့ဆန်းတယ်အိုး ဟိုကလည်းမရင်းကလည်းအသာကိနီရဲ့လည်းအဖိုးကြီးကိုလည်းဆွေးခိုင်းဆိုပြီးကပရော့ပါတယ်ဒီကသူမရင်းကအဖိုးဆန်းဆန်းအဖိုးတားပါနဲ့မဟုတ်ဆွေးမီဆိုပြီးကအဖိုးကိုတောင်းလိုက်တယ်အဖိုးကိုတောင်းပြီးကမရင်းကအောက်ကကူးနဲ့ဆွေးပါတယ်နဲကူးနဲ့ဆွေးခါအရာတယောက်ကတွေ့ခါဟိုမရင်းကလည်းဟိုအဖိုးကြီးကိုဆွေးခိုင်းပါနဲ့ကို အမေနဲ့ကိုမဆွေယောက်ျားအသားကိုကအသားငေးပြီးဟိုမှာကအသားကိလူကိုဆွေခိုက်ထားဆိုပြီးပြောပါလေလို့ရတဲ့နတဖကလေးအပရိုင်မလွဲပါလို့နဲဥပမာပါ ဟိုဒီပိုင်ဟိုရှိအခောက်ကိုပါဂိုင်မိပိုင်ပါနဲ့စီလို့မပြောရပ်ပိုင်လေးရှိပါတယ်လို့နာယတနံလူတယောက်ကိုအယောင်မဝေဖန်ခွန်စာနာပါထောက်ထားပါနဲ့နားလေပြပါသူနေရာမှာဝင်ပြီးကိုရှင်းစာပါလို့နဲ့လူတိုင်းမှာတော့အမှားနဲ့မကောင်းပါဘူးမအောင်လေးအမှားတရှိစာလေးရှိပါတယ်ဒါပေမဲ့သူမျိုးကိုလုံးဝမယုံမှာပါဘူးနဲ့ကိုရပ်ပိုင်ကိုမှအကျွေးရှိပါရှိပါလေးဆဲရပါနဲ့အမျိုးတနဲ့တနဲ့အာနုနာလေးနိုင်ခဲ့ပါစေ